20 မိဘလောက်ဟိုမရိုက်ဖြစ်ဘူးဖြစ်သွားတာပေါ့နော်အဲရရှိတော့အချိန်ရရင်ရတယ်လို့ကျွန်တော်ရိုက်ပေးဖြစ်မှာပါဟုတ်ကဲ့ online မှုကြီးတော့အများကြီးပဲလေနှစ်ကာလကလည်းအနည်း20လောက်ကွာသွားပြီဆိုတော့အများကြီးပေါ့ဟိုစက္ကရာပိုင်းအစဟိုဟာဒီပေါ့ဒီစကလုံးသုံးလုံးနေရာအစနောက်ကော့စီအစဘာမှမဆိုင်တော့ဘူးလေဟုတ်အများကြီးပြောင်းလဲသွားပါပြီဟုတ်နာယူနေတဲ့အချိန်မှာဘယ်ဘက်မောမိသားစုစာဝင်းလေးလေးတွေနဲ့ဟိုဘဝအတွက်ရုန်းကန်ရတာပေါ့ဗျာโอเคအမတ်ဒီကိုစီတွေလေးရိုက်ထားပါတယ်ဟိုအခုကတော့တချို့ကားလေးတွေပေါ့နော်ဥမာကိုမင်းကဟိုတနေ့ကခြူကြီးဆိုတော့ကားပေါ့နော်ဧည့်သည်တယောက်ဆောင်နေတဲ့ဥညီပေးပါဆိုတော့လည်းရိုက်ဖြစ်တာပါဟုတ်အလင်းသိရင်သိတယ်လို့ကျွန်တော်ရိုက်ပေးဖြစ်သွားမှာပါဟုတ်တော့အများကြီးကျေနွပီတီဖြစ်မိပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်မမေ့သေးတဲ့အတွက်ကျွန်တော်အရန်ကိုကျေနွပီတီဖြစ်မိပါတယ်ခင်ဗျာ။အားလုံးနေကောင်းချမ်းသာချမ်းသာကြပါစေခင်ဗျာ။